မင်္ဂလာပါ7မိနစ်စာကျမ်းစာစီစင်မှတ်ကြိုးဆိုပါရဲဒီကနေ့ the promise ဆိုတဲ့ဒီစာအုပ်ရဲ့အခန်း၄ခွေ၅ဖြစ်တဲ့ဂတိတော်ဆာညာသာသမိများဆိုတဲ့အကြောင်းလေးလာတော်မှာဖြစ်ပါရဲရည်ချေထားတဲ့ကျမ်းချက်ကတော့မဿဲ28အငယ်30မှာတွေးရရဲငါသည်လဲကပ်ကပဂုံဒီတိုင်းအောင်တင်လို့နဲ့အတူအစင်မပြတ်ရှိသည်ဟုတပည့်တော်တို့အာမိန်တော်မူ၏လို့ရည်ထားပါရဲ ဤပူဇော်သောအဖြစ်ငါနှင့်ပရိရှင်ဖွဲ့သောငါဤတန့်ရှင်းသူတို့ကိုငါထံသို့ဆုဝေးစေချဟုမိန့်တော်မူ၏လို့၅၀ခုမြောက်သောစာလံပိုက်ငယ်ငါမှရေးထားပါရယ်။ဘာကပရိရှင်ရဲ့ရွေချက်ဖြစ်မလဲ။ဒီသာဝရပရိရှင်မှာသူနဲ့ပူးပေါင်းသူများအတွက်ဘုရားသခင်ရဲ့စီမံကိန်းတွေကဘာတွေဖြစ်မလဲ။ဒီမီးခွန်းတွေကိုဖြည့်ဆို့နိုင်ဖို့အတွက်ဘုရားသခင်နဲ့အာဗြဟံជាပြုလုပ်တဲ့ပရိရှင်ကြောင်း၄လာမယ်ဆိုရင်အချက်၅ချက်တွေ့ရပါတယ် ကာကွယ်ရန်အလို့ငာကောင်းချီးပေးရန်ကဲတင်ရန်ခြေညာရန်တိအိနာမကိုကြီးမျက်စေရန်ဆိုတဲ့ဂတိတွေတွေ့ရပါတယ်ပထမတစ်ခုကတော့ကာကွယ်ရန်ကပောက်ကျန်ခန်း25ငယ်တက်မှာထိုနောက်မှဗျာဒိတော်အာဖြင့်သာဝရဖုရားဤနှုတ်ကပတ်တော်သည်အာပြန်တို့ရောက်၍အချင်းအာပြန်မဆူရိန်နဲ့ငါဒီတိအိအကွဲအကာဖြစ်ဤတိအိအကျိုးသည်အလုံးကြီးလာဤဟုမြိန်တော်မူလျက်ဆိုပြီးတော့ ရည်ထားပါရယ်ငါဒီတင်းရဲ့အကွဲအကာဖြစ်သည်ဆိုတဲ့စကားဘုရားသခင်ဒီရင်နီးတဲ့နီလန်းနဲ့မိမိကိုယ်ကိုမိမိအာဗျာနဲ့မိတ်ဆက်ခဲ့တဲ့အကြောင်းဒီစကလုံးတွေမှာတွေ့ရပါရယ်။ "तू ဟာငါ့ရဲ့အကွဲအကာတာမဟုတ်ပဲနဲ့ तू တင်းရဲ့အကွဲအကာလည်းဖြစ်တယ်"ဆိုတဲ့အကြောင်းကျွန်တော်ဒီနေရာမှာနားလည် follow up ပါရယ်။ကျွန်တော်တို့ရဲ့အကွဲအကာဖြစ်ပါရယ်။အခြားကျမ်းရေးသူတွေကလည်းဘုရားသခင်ကို"သူတို့ရဲ့အကွဲအကာဖြစ်တတ်မှတ်တဲ့အကြောင်း" တရားဟောရကြအခန်း33 25ည22အငွေ3ခုနှစ်ခုမြောက်သောစာလံအပိုက်ငွေ30 68ခုမြောက်သောစာလံအပိုက်ငွေ30ရိမှာတွေ့ရတယ်။ဒါကဘာကိုဆိုလိုတာလဲ။နံပါတ်1ရုပ်ပိုင်းဆိုင်ရာကာကွယ်ခြင်း90ခုမြောက်သောစာလံအပိုက်ငွေ၄ရက်နေ့ခွန်မှာတွေ့ရတယ်။အထူးသောအခြေအနေများမှာဖျားသိကံမကွဲကားဖို့အတွက်ဆုံးဖြတ်ထားပေမဲ့လေကျွန်တော်တို့ကအန်ဒီယယ်ရီကနေလွတ်မြောက်သွားအောင် ကိုရေကာပေးနိုင်တဲ့ဘုရားဖြစ်တယ်ဆိုတာတွေ့ရပါတယ်။ဒုတိယတစ်ခုအနေနဲ့တော့စုံစမ်းချင်းကနေကာကွယ်ခြင်းတိကောခိုင်း30ငယ်73မှာတွေ့ရပါတယ်။ကျွန်တော်တို့ကစုံစမ်းချင်းကနေကာကွယ်ပေးဖို့ဘုရားသခင်တောင်းခဲ့မယ်ဆိုရင်ဘုရားသခင်စီတောင်းခဲ့မယ်ဆိုရင်သူဟာကျွန်တော်တို့ကိုအမြဲတမ်းကာကွယ်ပေးပါတယ်။ဘုရားသခင်ရဲ့အကွယ်ကအောက်မှာနေဖို့ကျွန်တော်အမြဲရှာဖွေခဲ့မယ်ဆိုရင် ကဲဒီချင်းကနေဝေးကွာစေတဲ့အခြေအနေများအယတ်ရက်ကနေသူကကျွန်တော်တို့ကိုအငေရံကာကွယ်ပေးလိုက်မှဖြစ်တယ်။ကောင်းကြီးပေးရန်ကပောက်ကျန်းဆက်နဲ့အငယ်တုံးထမ်းမှာတင့်ကိုကောင်းကြီးပေးသောသူကိုငါကောင်းကြီးပေးမည်တင့်ကိုချိန်ဆသောသူကိုငါချိန်ဆမည်တင့်အာဖြင့်လဲလူမျိုးပေါင်းတို့ဒီကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏လို့အဘိယန်စီမှာဖျားကတိပေးထားတဲ့အကြောင်းကိုတွေ့ရပါတယ် မြေကြီးပေါ်မှာရှိတဲ့မိသားစုအလုံးဟာအာဗျန်ကနေတစဉ်ဘလူးကောင်းကြီးမျိုးရနိုင်ပါတည်းလေတဖက်မှာကဲတင်ချင်းစီမံကိန်းကိုလူတိုင်းတည်ရတဲ့အတွက်အာဗျန်ရဲ့အမျိုးနွယ်ကိုကျွန်တော်ဂျေဆုတင်ရမှာဖြစ်ပါတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်အမြင့်ဆုံးသောကောင်းကြီးကတော့အာဗျန်ရဲ့မျိုးဆက်မျိုးစိတ်လို့ခေါ်ရဲပေါ့ကြိုင်းတိုင်း၂၈အငွေဆက်၄မှာပါသလိုပဲ။အဲ့ဒီကနေဆင်းသက်လာတာတွေ့ရပါတယ်။ အဲ့ဒီဂလာတိတော်မျိုးစေးကတော့တခြားမဟုတ်ပဲယေရှုခရစ်တော်ဖြစ်ကြောင်းဂလာတိ36မှာရှင်းဖို့လူရှင်းပြပါတယ်။ဒီရွေးနှုတ်ရှင်ကိုရိုတိုင်းဟာဗရိင္ညေတာဝုမြားပြေစုံစေတော်သူဖြစ်ပြီးတော့အခြားဂတိတော်များသဘောပေါက်စေတော်သူလည်းဖြစ်ပါတယ်။ကဲတင်ရန်တိကောခိုင်း59 50မှာငါတို့သခင်ယေရှုခရစ်အားဖြင့်ငါတို့အားအောင်ခြင်းအခွင့်ကို pero mudo phaya thakin yi jesus do di jila swadaga so pi yitabar. chin lo ye kaba ji ko apit ne yok ma kaot chin le mu ri ga thain chok phabar. pu kaung ne kaba ji ma chin lo nei thai nai phu twe chin lo ye ta khu thi do myo lin chin ga do phaya thakin ye akwe ga ao ma kho lu mu ko ya yu pi tu ye myo se ko yong chi phu yan phit par. chin lo ye apit jwe mya at twe ဒီမိဖာဒာပေးဆက်ရန်ကမဖြစ်နိုင်တဲ့အကြောင်း56ခုမြောက်သောဆာလပိုင်းရဲ့ရှစ်မှာရည်ထားပါရတယ်။ဒါပေမဲ့လည်းတခင်ယေရှုကသူ့ရဲ့တည်ခြင်းရှင်ပြန်ထမြောက်ခြင်းကနေတဆင့်ဒီမဖြစ်နိုင်တဲ့ဟာကိုဖြစ်နိုင်အောင်ပြုလုပ်ပေးခဲ့တာဖြစ်ပါတယ်။ကောင်းကင်ဘုံတော်ထဲမှာကျွန်တော်တို့ရဲ့အမြင့်ဆုံးသောယေပြဟိတ်ကြီးအဖြစ်သူဟာတဦးချင်းစီအတွက်ဂျာဝန်ပြန်ပြည့်ခြင်းအမှုကိုယခုလောလောဆယ်ပြုလုပ်နေဆဲဖြစ်တဲ့အကြောင်း heberli 24ကနေ26အခမ်းကြီးခွန်အငွေ25ရိမာတွေးရပါတယ်ယေရှုဟာဖရဲသခင်နဲ့အာဗျံပြုတ်တဲ့ဗရင်ရင်ရဲ့ဂတိတော်ပြေဆုံးခြင်းအတိတ်ပဲဖြစ်ပါတယ်ဂျေညာယံတရားဟောဆရာခန်းကြီးလေးအငွေ6မာတို့ဖြစ်၍ထိုပိညတ်တရားတို့ကိုကျင်းဆောင်ကြလောတို့ပြုရင်ထိုပိညတ်တရားရှိသမျှတို့ကိုကြားရသောလူမျိုးများရှေ့မှာ သင်တို့၏ဉာဏ်ပညာသည်ထင်ရှားလိမ့်မည်။သူတို့ကလည်းကြီးမြတ်သောလူမျိုးသည်အကယ်စင်စစ်ဉာဏ်ပညာနှင့်ပြည့်စုံသောအမျိုးဖြစ်၏ဟုဆိုကြလိမ့်မည်လို့ဤထားပါれ။ဒီအရာများကိုအာပြန်အားဖျားသခင်ဂရီဒေါ်ပီခဲ့တဲ့အချိန်မှာဒါတယောက်တောင်မရှိခဲ့ပါဘူး။ဒါပေမဲ့လည်းအာပြန်ရဲ့မြ ूस က်များအဂူတူပြည်နေထွက်ခွာချိန်မှာတော့ကြီးမားတဲ့လူအုပ်ကြီးဖြစ်ခဲ့ပါれ။ ဖျာသခင်ကသူတို့နဲ့ပြုတ်တဲ့ပြริญကိုအတီးပြုတ်ခဲ့တယ်။သူတို့ကိုလည်းတိကျတဲ့တာဝန်တွေဖြစ်တဲ့အခြားသောတိုင်းနိုင်ငံများအတွက်ဥပမာဖြစ်ဖို့အမောင်သေးကနေအလင်းကိုပြဖို့အဲ့ဒီတာဝန်တွေအနိုင်ခဲ့တဲ့အကြောင်းဟေဂျေရ60တိက္ကနီ3ကို9ကရင်တွေ့ရပါတယ်။ဖျာသခင်ကလူသားများကိုဣသေလိုင်ဖျာသခင်ကိုရှာဖွေပြီးကဘာမည်ကြီးရဲ့အကယ်တင်ရှင်သည်ဟူသောမေရှိယကိုလက်ခံစေလိုပါတယ်။ ခရစ် subject lesson 3 in na nya 90ထဲမှာနိုင်ငံများအားလုံးဤရှေးမောက်တွင်ဂရစ်တော်မှချီးမြှောက်ခြင်းကိုခံရမည်ဖြစ်ပြီးသူအမျိုးကိုသူများအားလုံးမှအသက်ရှင်ခြင်းသို့ရောက်မည်ဆိုပြီးဂတိပေးထားတဲ့အကြောင်းအရာတစ်ခုကိုဖော်ပြထားပါတယ်။ဤနာမကိုကြီးမျက်စေရန်ကပောက်ကျန်စနစ်အငယ်နှစ်မှာငါသည်တင့်ကိုလူမျိုးကြီးဖြစ်စေမည်။ငါကောင်းကြီးပြည့်၍တင့်ဤနာမကိုကြီးမျက်စေမည်။တင်းဒီကောင်းကြီးခံရသောသူဖြစ်လိမ့်မည်ဆိုပြီးရေးထားပါတယ် ဘာဘူးလုံရဲ့တိုက်ကိုတိဆောက်ချင်းအဖြစ်လူသားများက၎င်းတို့ရဲ့နာမည်ကိုជីဖို့အတွက်စူးစားခဲ့ပါတယ်။ဒါပေမဲ့လည်းဖျားသခင်အဖြစ်သူတို့ဟာအ šet သ��ွယ်ဖြစ်ခဲ့ရပြီးတော့ဘာသာ��ွယ်ပြီးတော့နေခဲ့ရပါတယ်။ဒဏ္ညအဖြစ်ဆိုမဲ့ဆိုရင်ဖျားသခင်ဟာမိမိကိုယ်ကိုနှိမ်ချသောအာပြံအားရွေးကောက်ပြီးတော့သူရဲ့နာမည်ကိုជីမျက်စိမဲ့လို့ဂတိပေးခဲ့ပြီးជីမျက်စိခဲ့ပါတယ်။ ပပိလူလဲဆိုတော့ထောင်လွားစော်ကားတတ်တဲ့သူတွေကိုဖရဲသခင်စီးသားတော်မူတဲ့စိတ်နှိမ်ချသောသူတို့ကိုခြေဆုပ်ပြုတော်မူသောဖခင်ဖြစ်တဲ့ကြောင်းယာကုပ်ခမ်းကြီးလေးအငယ်၆မှာတွေ့ရပါတယ်။လို့ပေမဲ့လဲဖရဲသခင်ရဲ့ကြီးမြတ်ခြင်းဟာဒီကဘာမကြီးရဲ့ကြီးမြတ်ခြင်းနဲ့မတူခြားနားနေတာတွေ့ရပါတယ်။ဘယ်လိုကြီးမြတ်ခြင်းမျိုးလဲဆိုတော့ဖရဲသခင်ရဲ့ကြီးမြတ်ခြင်းကတော့ အကျင့်စာရိတ္တကောင်းလာလို့ယုံကြည်ခြင်းခိုင်မာလာကြည်မြတ်တာလို့နာခံမှုကြီးကျယ်တာလို့နိုင်ချခြင်းရှိပြီးတော့အခြားသူများကိုချစ်ခြင်းနဲ့ဆက်စပ်တဲ့အကြောင်းအရာတွေတော်တော်တွေ့ရပါတယ်။အဲ့ဒါကြောင့်တင့်ကြည်မြတ်ခြင်းကိုတင်ကိုယ်တိုင်းမရှာပဲဘုရားသခင်ကိုသာလျှင်တင့်ရဲ့နာမကြည်မြတ်ခြင်းရဲ့အကြောင်းဖြစ်စေပါ။နောက်ဆုံးတစ်ခုအနေနဲ့ Predicts and Prophets ဆွေးနွေးနာ ဘုရား34ထဲမှာအလံကျွတ်ရေးထားတဲ့ကောက်နှုတ်ချက်တစ်ခုဖတ်ပြခြင်းပါတယ်။ဘုရားသခင်လူတို့သည်မြေကြီးပေါ်တွင်သူ၏ကိုယ်စလည်းများဖြစ်ကြပြီးသူ၏ရွယ်ချက်များမှာထိုသူတို့သည်အကျင့်ပြတ်မောင်မိုက်ဒူးဆိုက်သည်သို့အလင်းများဆောင်လာဖို့ရန်ဖြစ်သည်။ဒိုင်းပီမြုပ်ကြီးမြုပ်ငယ်ရက်ရွာဇနပုတ်လဲနေလေအောင်မြင်းသောမကြံဖျန့်ချက်လျက်ရှိတော်သူတို့သည်ဘုရားသခင်အလိုတော်ကိုမတိသူနှင့် သူကျေးဇူးတော်ဤအောဘွယ်ရာများကိုမတိသေးသောသူများမယုံကြည်သည့်လောကနဲ့ဆက်ွယ်နေရန်လမ်းကြောင်းများဖြစ်သည့်ဘုရားသခင်တည့်တေခါများဖြစ်ကြသည်ဆိုပြီးဘုရားသခင်ကလူတွေရဲ့လှုံ့ဆော်ရမယ့်တာဝန်ပေါ်ပြလိုက်ခြင်းဖြစ်ပါတယ်ဒီကနေ့သင်နဲ့ကျွန်ုပ်ဟာဂရီဒေါ်ဆိုင်ရာသာသမီများတွေဖြစ်တဲ့အလျောက်ဘုရားသခင်ကငါတို့နဲ့အတူအစစ်မပြည့်ရှိမယ်ဆိုတဲ့ဂရီဒေါ်ပေးသည့်အလျောက် ကျွန်တော်တို့အားလုံးရဲ့တာဝန်ကတော့ဒီမိကြီးပေါ်မှာရှိတော်လူတွေအားလုံးကိုကယ်တင်ခြင်းတရားဒီဟုတော့သခင်ယေရှုရဲ့ရွေးနုတ်ကယ်တင်ခြင်းချစ်ခြင်းမေတ္တာကိုဝေငှဖို့ဖြစ်ပါတယ်။ဂျာနာသူအယောက်စီတိုင်းဖျားရှင်တာ၍ကောင်းချီးပေးပါစေ။အာမင်။